တမရော်အာနာသိမ်းယူမှုကိုကန့်ကွက်ကြောင်းပညာရေးဝန်ထမ်းတွေဦးဆောင်တဲ့ပြည်သူအင်အား 9,000 ကျော်ပါဝင်တဲ့ဆန္ဒထုတ်ဖော်မှုကိုဒီကနေ့ဖေဖော်ဝါရီ14ရက်နေ့မှာမြောင်းမြမြို့မှာဆက်လက်ဆန္ဒထုတ်ဖော်ခဲ့ပါတယ်ပညာရေးဝန်ထမ်းတွေဦးဆောင်တဲ့တပိတ်စစ်ကြောင်းအတွင်းကျမ်းမာရေးဝန်ထမ်းတွေနဲ့မြောင်းမြမြို့နယ်ချင်းလုံးဝါသနာရှင်များပါဝင်ခဲ့ပြီးပြည်သူတွေပူးပေါင်းပါဝင်ခဲ့ပါတယ်။ဆန္ဒထုတ်ဖော်သူတွေကစစ်အာဏာရှင်ကြဆုံရေးဖမ်းဆီးထားသောလူထုခေါင်းဆောင်များပြန်လွှတ်ပေးရေးပြည်သူဝန်ထမ်းများအားလုံးပြည်သူများနှင့်ပူးပေါင်းပါဝင်ရေးရုံးမတက်တဲ့ရုံးထွက်စားတဲ့ကြွေးကြော်တန်းတွေနဲ့ဟစ်ကြွေးခဲ့ကြပါတယ်။